七栋啊，七里巧雅嘛。啊，人名白白死啦，白白死。苦七栋啊，七里巧雅。啊，七里巧雅嘛，今麦白白呢，切皮咯。哎，都嘞，有去多沃的巴苏楼塔哩，巴尼亚哩，公路面路给你压了。对嘛，对，留点我商务的嘛。啊，那没嘛，非说讲死啦。是吧？不巴啦，巴巴的。巴人呢，困不着。然后他妈没注意你呢，哎，这个呢 ，computer 呢 ，kit， 他妈呢，十多亿嘛，啊，面子路上表来的。那我们家那屋子呢，天天也比巴没。包括这个呢，我表你的，哎，这个老爷，啊，你呢，注意考虑嘞，哎，十来比多钱，没单点比巴没。那叫我来说说，这臭嘛，老金老比多，这阿妈过话了，大家都快要的。学个呀，不要不弄人啊，弄个人撇的收入。我说啊，我说不搞弄出来的，我说今年过年那里舍得来买嘞，孙女来买嘞，爹爹来买嘞，可把这可把弄多呢，这起多弄个最起码的嘞。他叫我来说，等你多点铺，起的多没，面子的也没。哎，住你嘞，住一个呢，后面呢，南阳的苦，地少点你嘛，过六塔可把比也没，可把表的是搞嘞，过过年来看呢没。他叫英里在带没，地大生意是开的嘛，爱南阳赚钱没。哎，引进嘛，对个，所以嘛，那个 Russia 呢，打你那边 ，Russia 也引进 ，Russia 也把他家里全部收烟，轮不搞嘛嘞，哎，别忘别忘。对了，也 private。没，哎哎，我留汤边来吧，嗯。现在都，都，我打没，一面古人家呀，后边啊打个，哎，不离那是一面古人家呀。白发家咯，白发是说空隙东啊，隙里超越了白发喔。空隙东啊，这里头，哎，那没有的，我们的龙岩呢，不得了，就水岩岩呢，不得了，是的呀。是的，哎，那里几件嘛的，你马上明白的，我这里头半不拉里头对的，你不看，是那山上表面偏的路，啊，我那了，我有，路过他呀，公路需要路，点点他了哇，嗯，嗯，这个吧，哦，比，哎，古人家呀，刚来个话弄的呢。哎，没碰你到，别比我有啊！别打，哎，那风不大改，然后不大改，咱那少少在那留着了。哎，别那忙，就下来变变吧。嗯嗯，那我表姐那个了，嗯，好比，比，那那我那现在那都一样，我给他的，古人改呀 ，travel 深度，他妈没说那一下都一样的，哎，没说人家包干你不了嘞，我也没有我皮皮。哎，都要牛的米，也没米给我吃的。所以那比如，米米都多少钱呢？江家的，你来了呀？啊，我说奶奶家了，不能说，今年路也没冻得住。但路外的皮的大的都米的啊，奶奶拿来的。他讲果皮也隆重些，果皮我在几来来看，不算的细比较，对的你啊，对多买了啥？皮亚里铺比较，皮亚不路不挨的，皮亚被你啊咬开的。但地的呢，哎，的路呢，路不的呢。后来讲呀，不然我那米毛的没有皮比较，皮亚不能你啊。你阿里觉得伊斯兰嘞，伊斯兰穆罗都吉哈的，哦，冇说哩，嘿，如嘞，哎，哈斯亚布哩，多尼家人苏罗，这来表现，用吉姆呢开曼姆哈，他买的个系列，哎，布达耶，哎，你帮那汤阿呀交不交？他买系列，耶呢拉呢，那样呢够不下来呢？啊，悄悄说，哎，白族人们表现咩？皮亚当白尼亚马蒂路白路老表的没底下嘞，哈没有人来读。คุณเนี่ยแต่ก็ยัดดาวมัดที่จ้าไปเด็กนี่มาจะแล้วนี่เล่าปีก็เล่านี่จ้าเลยเทียมมาพอเราบอกได้ยาวนี่เนี่ยคงอยู่ปีก็อากูเหม็นไล่ปูนี่เลยเหม็นหัวเลยผมว่าลีซ่าเลยชิสุเลตเนี่ยอากูรู้มีเรื่องนี้มางากูขี้ด้อยเลยดูขาดบ้ามันมีอะไรดีด้วยจงกูคนนี้เลยยังพอเนี่ยตัวแกบุบีลูกพอเนี่ยตัวแกบุบีสรุปสิ่งกับบุมลีซ่าทายก็ผมว่าลูกว่าได้ไอ้ลูกขี้ดีตัวแกก็สักคำมาจวนเยี่ยมูเย่ป้าวันเย็นเนี่ยชินิวน้ำเลยว่ากูมาไม่ให้มองจัดนับจากตู้นั่งตู้สิ่งสิ่งเดียวกันนี่รารู้บ่รู้มาเอร่ามิวลี่รีบอกว่าเอร่าลี่เนี่ยบัดเดลูขี้เดียรีด้วยมีพี่พี่อันนี้นั่นเลยจ้าเจนเลยมาจ้าเกี่ยมายี่ห้อพี่เจน่ะมีมุสัตว์ด้วยแม่สุยเองมีลูกมีเนี่ยน่ะบาริสิเดียบูรากายพยาบุเนี่ยบัดเดลูแล้วได้ป่ะบ่ไม่บ่าวเว้ยพี่พี่พยาบุเนี่ยบัดเดลูว่าเราโกงลูกลูกมีเนี่ยเนี่ยพอบีพยาบุด้วยสิตู้ว่าเรียนแล้วมาไปซีซันดีอะมาละบีซ่าไปลูกไปอะมาละตุ้มตัวเราเนี่ยไปไปกินพยาบุลไลมาถามว่าตุ้มมีดาซูไลอะลูกตุ้มมีดาซูจะสุดเลยว่าที่ตอนนั้นพี่ผมสามุปไปอะมาละถามอยู่บ่พี่อะก็เนี่ยผมสามุตัดแต่เลยยาเลยจ้ะมาเมื่อก่อนอะลูกอุสามุปีรอลูกไปลูกเลยยาเลยจ้ะมาก็ตอนนั้นไงยี่ชินเนี่ยยันว่าลูกอยู่เลยงูจีริมาสูบผิวออกมาสูบผิวรอมีดาซูไลตัวอะไรอะลูกพอมาพี่นายน้องอุจิมาตัวตาครูไลตัวตาเป็นลูกไปนายเนี่ยจ้ะมาถ้ามองมันถ้าเลยก็เนี่ยพวกสิ่งนี้เอ็นอาร์ทีอันนี้อะไรเนี่ยมันสูงสิบปีหรอปูบีไหนเนี่ยเดี๋ยวบอกละ
နောက်ထပ်ဟိုဘာလို့အကြေးတိုးတိုးသွားမယ်တော်တော်အင်္ဂလိပ်လိုပဲပြောမယ်ဆိုရင်မင်းနည်းနည်းဗီဇာတွေခုနဟိုလင်းလက်မထွက်ခွာခွင့်နဲ့သွားပြန်နေအဲအဲ့မှာဟိုဘက်မှာလည်းမင်းတပိတ်နဲ့အမေအော်ချိန်ပြီလို့ရအဲအဲ့ဒါလေးလည်းနည်းအကြံရှင်းပြပါဦးတွဲတော်ကအခုဒီဘက်ကခီးတဲ့တွေနဲ့သွားတယ်ပေါ့ဗျာသွားတော့အိန္ဒိယမှာတပည့်တော်ရဲ့အညီလေးတွေပေါ့ဗျာဟိုအလုသမားတော့မဟုတ်ဘူးအလုသမားလို့တော့ပြောလို့မကောင်းဘူးပေါ့ဗျာအေးပါအေးပါတွဲတော်ဝိုင်းပူပေးတဲ့တပည့်တော်ရဲ့အဖွဲ့တွေရှိတယ်ပေါ့ဒါသူတို့ကအိန္ဒိယနိုင်ငံသားတွေရခိုင်မျိုးတွေပေါ့ဒါသူတို့ကလည်းမင်းသွားရင်ရင်းနှီးထားမလားဟုတ်တယ်ဗျာအရင်တော့သွေးဆက်ခဲ့တာမဟုတ်ပါဘူးအေးအေးဒါပေမဲ့သူတို့ရဲ့စိတ်ဓာတ်လောက်ရကလေးသဘောကျပြီးတော့မင်းကိုယ်ရင်တောင်းအောင်ယူတာတင်ပါဗျာအဲ့တော့အဲ့မှာဗနီးယားလောက်ရှိတယ်တပည့်တော်၄ယောက်ဗျာတင်ပါတပည့်တော်တပည့်၄ယောက်အလဲကြသွားနေရတာတကယ်မင်းတို့ဖျားဥရာတိတအားပူပြီဆိုရင်ဟုတ်တယ်မလားတင်ပါဗျာ non stop အဲ့၄ယောက်တော့မနိုင်ဘူးဖြစ်အောင်မှာတင်ပါဗျာပြောကောင်အဲ့တော့အဲ့တော့သူတို့နဲ့ချိန်ဆက်ပြီးတော့ဗမာစကားရတယ်နော်ဗမာစကားရအဲ့မင်းတို့ကသူတူးလုံနိုင်တယ်တော့တင်ပါတင်ပါအဲ့တော့ဗမာစကားရတယ်အိန္ဒိယစကားရတယ်အင်္ဂလိပ်စကားရတယ်ရခိုင်စကားရတယ်ပေါ့အော်ရေဗမာစကားဆိုတော့ရခိုင်စကားပေါ့တင်ပါတင်ပါအတိုးလီတာတယောက်လဲလုတ်လို့ခိုင်းလိုက်လို့ရတော့တင်ပါတင်ပါတော်တော်နဲ့အတူတူပဲအတန်းပညာကိုတိုက်ကြလားအတန်းပညာလည်း90 100တောင်လိုတက်တဲ့လူလည်းရှိရတယ်မြန်မာဘုံဘုံသူတို့အိန္ဒိယအိန္ဒိယပေါ့ဗျာအိန္ဒိယအထက်တန်းပေါ့ဗျာအိန္ဒိယအထက်တန်းရှိရသူရှိရတော့အိန္ဒိယဟိုတက်သူတက်နေတဲ့ကောလိပ်ပေါ့ဗျာကောလိပ်တက်နေရတဲ့လူတွေလည်းရှိရတချို့ကြတော့လည်းမတက်ဘူးပေါ့ဗျာအတန်းပညာမူလတန်းအဆင့်တော့ပဲရှိရတဲ့ဘောပေါ့ညီညာရတော့အမျိုးမျိုးပေါ့ဗျာယမင်းကောဘာနဲ့ကြောင်းပြီလဲသူက physics နဲ့ကြောင်းပြီလားဩဟုတ်ပြီဟုတ်ပြီဟုတ်ပြီအဲ့တော့မင်းတို့ဘုရားဘူးသွားတဲ့လုပ်ငန်းမှကဟိုရက်နဲ့မူတည်ပြီးတော့ခီးသွားတဲ့ရောက်တဲ့နေရာတွေကွာလားအဲ့လိုမှတန်ဝဇင်းကြီးကလေးဌာနလို့တို့တွေပြောကြတယ်ပေါ့ဟုတ်တယ်နော်တန်ဝဇင်းကြီးကလေးဌာနဆိုမဲ့သွားတဲ့နေရာတွေဂျာတဲ့မာရီရောနောက်အိန္ဒိယနိုင်ငံရဲ့ step duty အဲ့ဒုနိုင်ငံရဲ့ဟိုတကယ့်ကို memory ရည်ညာရည်ဒီတော့တို့ကသွားတော့တာဗုဒ္ဓဂါယာဘုရားဘုဆိုပြီးတော့တန်ဝဇင်းကြီးကလေးဌာနအောက်ဝဇင်းကြီးကလေးဌာနဒါလည်းမှရှိတာနားလောက်တို့ပြောကြပြီမဲ့အဲတကယ်တော့အိန္ဒိယနိုင်ငံရောက်တဲ့အိန္ဒိယနိုင်ငံကြီးကြီးမှုသူတို့ရဲ့အဲတဆိုင်ရဟာဒီနောက်ကြအိန္ဒိယဘာသာလဲစုံနေတယ်တမဘာသာစုံတော့ကြတော့ခုနဟိန္ဒူဘာသာရဲ့အထွတ်အမြတ်ဒီအဲအစ္စလာမ်ဘာသာရဲ့အထွတ်အမြတ်ဒီဟုတ်လားအဲ့ဒါကမင်းတို့ပါတယ်ပေါ့ပါတယ်အဲ့တော့မင်းတို့ခီးစဉ်တစ်ခုမှမင်းအနေနဲ့အကြံမြတ်မှတ်ပြီးတော့ဖုံဖုံ၅ရက်သွားရင်ဘယ်နှခုပို့ပြီးတော့ဘယ်လိုလုပ်တယ်အဲ့ဒါလေးပြောပြတော့တော့ပက်ကိတ်ဖျားဘူးကတော့၃ခုပေါ့ဗျာ9ညရေးရှိရဲ့ခီးစဉ်ရှိရဲ့10ညရေး17ရက်ပေါ့17 17ပေါ့ဗျာ free mode နော်ဒါ all mode ဒါမဲ့ package ချက်မှာ package ပြီးစင်တာ9ညရေး10ရက်ရှိတယ်17ညရေး12ရက်ခီးရှိတယ်14ညရေး15ရက်ခီးရှိတယ်သုံးခုပေါ့ဗျာအဲ့တော့9ညရေး10ရက်ကျတော့တန်ဝဇနီးကလေးဌာနပေါ့အဲ့တော့17ညရေး12ရက်ခီးကျတော့တန်ဝဇနီးကလေးဌာနအဝဇီတာလေးဌာန8ဌာနရောက်တာပေါ့8ဌာနကဘယ်နည်းအသုံးလဲအဲ့ဒါက17ညရေး12ရက်ပေါ့ဟုတ်အဲ့ဟုတ်17ပေါ့ပြီး14ညရေး15ရက်ခီးကျတော့တန်ဝဇနီးကလေးဌာနအဝဇီတာလေးဌာနအပြင် New Delhiအဂရာပါလာပေါ့။အော်အဂရာပါလာ5ရက်ပရိုဂရမ်ဆန်5ရက်ထဲမှာ။အဲ့တော့အဲ့ဒီမျိုးပက်ကိတ်ကတော့3ခုပေါ့ဗျာ။အခုနောက်ပိုင်းတော့တပည့်တော်ကောတန်မီလိုတန်သူမကြီးလိုလည်းသွားတာပေါ့ဗျာ။အဲ့ဒါက7ရက်ပြီးရဲမှာတော့အဲ့ဒါကြီးထည့်ပြီးထားတာပေါ့။အော်ကောတန်မီကသွားလို့ရတာကသိမကြသေးဘူးလေဗျာ။အော်ဟုတ်လား။အဲ့ဒါကောတန်မီကအရင်တော့ညီမဘုန်းတော်ကြီးကြောင့်မရှိဘူးလေ။အော်အော်အော်။ဒါတော့2019 18 19လောက်မှာညီမဘုန်းတော်ကြီးကြောင့်စရှိတာပေါ့။အဲ့ဒါအလုံးသောအခြေခံတွေကိုသွားတဲ့အခါမှာမင်းတို့ကဘုန်းကြီးကြောင့်ရှိမှာပဲ။ဟုတ်ပြီ။အော်။ဆင်းပြီလား။အဲ့မင်းဟိုတယ်ရကြတော့ဟိုတယ်ပက်ကိတ်ရရှိတယ်ဟိုတယ်ပက်ကိတ်ကြတော့ဈေးက2ဆလောက်ကြီးကြီးတာပေါ့ဗျာ။အော်။ပြီးတော့ကိုဖုန်းကြောင်းထဲမှာဗမာဖုန်းကြောင်းထဲမှာတဲတဲ့ခူတဲ့ခါကြတော့အလုံးစိတ်ဖြစ်တာပေါ့ဗျာ။အဲ့လလန်တင်ရ။ဒီမှာဟိုတယ်မှာဆိုရင်တော့လူတွေကလူပေါင်းဆုံးပေါ့ဗျာ။မတည်အောင်ဖုန်းဖုန်းအားကိုးရမေးတယ်။နောက်ပြီးကိုသားနာပြန်ပြီးအဲ့မှာအခြေချရတဲ့အတွက်ပူတန်ဖို့ရှိတယ်ပါဗျာ။ဟိုအိန္ဒိယနိုင်ငံတော့ဖြစ်မဲ့ဒါမဲ့တို့ဘုရားဘာသာဖုန်းကြောင်းဆိုတဲ့စိတ်ကကိုထားခဲ့ရလူတွေကတော့တန်ဖို့ရှိရလို့မြင်တယ်ပေါ့။အော်ဘုရားဘာသာမြန်မာဘုန်းကြီးညီမတဲတာကပူအစင်ကြည်တာပေါ့ဗျာဟိုလူညုံစစ်ချမှုပူရှိတယ်ပူခီးတယ်တဲ့ကို့အတွက်ပေါ့ပြီးအစားတောက်ကလည်းဒါကိုယ်တိုင်လုပ်လို့လည်းရတယ်မြန်မာထမင်းဟင်းပေါ့ဗျာအိန္ဒိယအစားစားဆိုတော့ကိုယ်နေစိမ့်နေတယ်ဗျာအစားတောက်ကအဲတစ်ချက်လောက်ပဲကောင်းတာနှစ်ချက်လောက်ပဲကောင်းတာအိန္ဒိယအစားစားကြီးပဲ၄၅၆ရဲဆိုရင်တပည့်တော်တော့မစားချင်ဘူးအော်အေးပေါ့ပေါ့တင်ပါအဟာရကအပြောင်းလဲတော့ဖြစ်တာမှန်တယ်အတိုင်းပဲဟိုသူတို့ဥစားယူသွားရင်ကိုယ်ထမင်းတော့အားမရဘူးအားမရဘူးတေဆန်စားခြင်းတပည့်တော်တို့တစ်ထပ်နှစ်ထပ်ပေါ့ဗျာအေးပေါ့အေးပေါ့တို့စားစာကြီးပဲ9ရက်10ရက်စားဆိုတပည့်တော်တို့မစားခြင်းဘူးလေဗျာကိုစားစာပဲကိုစားခြင်းတော့အဲညီမဘုန်းတော်ကြီးကြောင်းမှာဆိုတော့အဲကိုစားစာတွေနဲ့ဆိုအဆင်ပြေတာပေါ့အဲ့လိုမျိုးဒီမှာမင်းရေးထားလေးလည်းပါတယ်ကွာနော်ဒါလေးကမြတ်ဗုဒ္ဓဆန်တော့တစ်အဲမြတ်စွာဘုရားအဲပွင့်တော်မူရာဗုဒ္ဓကာယတန်ဝေဇနီယအဝေဇနီယအဲ့အရာကဒီနှစ်ကဓမ္မဆက်ကြံတရားကို၃ဟပင်ကတ္တနှစ်ကိုအော်ဝိဇ္ဇိတာနော်ဒါအိန္ဒိယနိုင်ငံမြို့ဒေလီနံပါတ်5ကမြတ်ဗုဒ္ဓ95ဝန်းတရင်တော့တာဝတိဒါရှေပဲတင်ပါဗျာ
ไอ้มาเราพยานเส้นงาว่าสุดหรอ45วันมาเข้าชูมากันนี่เกรอเข้าดมนะไอ้มาเราตะเกียดกูตาเนี่ยไอ้มากูขึ้นน่ะตะละละ2ละละไปนี่พี่ขึ้นน่ะแล้วพอมีเหมือนลุงมณีอ่ะมวยๆลงอ่ะนี่เกรอสุดหรอ damage เลยตะนี่ป้อขึ้นตัวเนาะนี่ป้อขึ้นตัวละสุดหรอโหดาลีอ่ะเราธรรมไม่สุดตีเสกขึ้นตัวบาอุเซนแลดาลีเปียเนาะเมพุทธานิพพานกุฏินาโยวิสาลีวิสัลลีแล้วนอกจากนาลันดายาติจุสุดดาลีอ่ะอารมณ์มาไอ้เสถานะวะรู้ล่ะเอออสงบ่พะยาอ๋อไอ้แท้มาคุณน่ะก็4ฐานะ6ฐานะเปียอากราเดลิเวอร์เสร็จท่าล่ะบ่อ๋อไอ้มุคุณน่ะพุงๆตีด่าก็อากราโดดีๆโหนี่บ่าโหคุณน่ะโหมุสลิมบิญญีเนี่ยไม่ยาเดชมาโดดาริยะโหตะแกว้าไวท์ขึ้นเลยดัชมารู้ว่าจ้ะกระบะอั้นเวรกระบะอั้นเวรโหปาแก่ดาโหแล้วก็เบียร์บุกี้สินเนี่ยมาบ่ปาไปมั้ยเอ๊ะน่าဖြတ်ตัวได้คาจ้ะတော့ဝင်ရောက်လိလာတဲ့သဘောပေါ့ဗျာအာကရာလေးပြောတာကระบะอั้นเวรစောက်အောင်လဲมาပါတယ်ဆိုတော့ရောက်တော့ရောက်ခိုက်ဖရားလေးဖူးဖရားဘုကီးစင်လာရင်လည်းကိုပါတာမဟုတ်တော့လဲပဲဘာကြောင့်ကระบะอั้นเวรလေးပါရတာလဲဆိုလို့ဝင်တော့လိလာတဲ့သဘောဟုတ်ဟုတ်အန်အော်လောက်အောင်လဲတကယ်လုတ်ခဲ့အောင်လဲတကယ်ကောင်းအောင်ဗျာဆိုတော့ဖမုံးရဲ့အခုတူလေးတမဆန်နဲ့သာနိုင်ငံညာမှာနေတဲ့အခါမှာအိန္ဒိယကိုလာတယ်သူကရဟိုတယ်ပက်ကေ့ချ်ပဲစဉ်းစားတယ်တခြားမကြည့်နဲ့ဖမုံးလူဘွားတမီးရတာသူရဲ့ဟန်နီမွန်ထွက်တဲ့ဒေသတွေဟာအများကြီးပဲသူဟန်နီမွန်ထွက်တာဟိုဘာလီသွားတယ်တီယိုပီသွားတယ်ထိုင်ဝမ်သွားတယ်ဖမုံးတမီးဟန်နီမွန်ထွက်တာအဲနောက်ကျအိန္ဒိယလည်းသွားတယ်သူတို့အိမ်တော်ရဲ့ဟန်နီမွန်ထွက်တဲ့နေရာ၄နေရာသွားအကုန်လုံး all package သူပစံနဲ့သူသွားတယ်သူစိတ်နဲ့သူလုပ်တယ်အကုန်လုံးဘယ်ပမာချောင်းမလမတဲဘင်းပြောသူနဆမုံဆယ်သားကုန်သူတို့ကြတော့အင်္ဂလိပ်လိုလည်းပြောတယ်သူတို့ကိုသူတို့ဟိုဒီကမှဟိုဘယ် internet ကောင်တခါလဲအကျိုးတိစင်စင်ထားလာအကုန်လုံးကနေသူစိတ်ဖြစ်တယ်လို့ပြောမှာအဲ့လိုဆိုရင်ဒီကနေ့လူငယ်တွေမှာအဲ့လိုပေါ့အမြင်သစ်တွေဖြစ်သွားပြီမင်းတို့ငါတို့ခီးသွားတယ်လို့မြန်မာမှချင်းတွေ့မှာကို့ဘဝလုံခြုံတယ်ဆိုတာမဟုတ်တော့ဘူးဘာခက်ခဲတွေပြောင်းလဲမှုတွေဖြစ်နိုင်တယ်ဒါပေမဲ့ဒီလိုရှိတယ်ပြေဗျာပရိုက်ဗိတ်သွားတာနဲ့နှစ်ယောက်တည်းဟန်နီမွန်သွားတာကတော့ဗျာဖယားဘူးသွားတာမှမဟုတ်တာဗျာဟိုတယ်မှာတဲမှာအဆင်ပြေမှာပေါ့ဗျာဘုံเจ้าမှာလင်မယားနှစ်ယောက်လဲကြတော့ဟန်နီမွန်မှာအဆင်မပြေဘူးတကယ်တော့တော့ကဟိုလက်ဇရီတိုးမှာမဟုတ်တာဗျာဖယားဘူးတိုးဖြစ်တယ်တကယ်တော့ဘုံเจ้าတဲဘုပြီးတော့တကယ်တော့လူအများနဲ့သွားတာပေါ့ဖယားဘူးကလူအများနဲ့သွားတဲ့ခါကျတော့ဖယားဘူးဒီလူကြီးပိုင်းနေသွားတာဟုတ်တယ်ဟုတ်တယ်လူကြီးပိုင်းနေဒီလူငယ်ပိုင်းကပါခဲ့တယ်ဟို 1% 2% ပဲအဲဘောင်းကလူကြီးထိမှုပဲပါကျွန်တော်ပါဗျာလူငယ်ပိုင်းတော့တော်တော်လေးလေးဟိုအပျော်ခီးသွားတာကတော့ဗျာဟိုတယ်ပဲကောင်းတာပေါ့ဗျာဟုတ်ပါတယ်ဒါပေမဲ့တော့အခုအပျော်ခီးမဟုတ်တဲ့ခါကျတော့ဘုံเจ้าကဟိုကောင်းတာပေါ့အဲ့အတွေ့အကြုံနဲ့ဆိုငါတို့အမြင်နဲ့မင်းအမြင်မှာကအသက်20လောက်ကွာလာတော့အဲတော်တော်ကွာလာတာပဲဘုံမကကျတော့ဟိုဘယ်လိုပြောမလဲပမာလူမျိုးဆိုဘုံเจ้าတဲ့တိုင်းကြိုက်တယ်ကြီးလေးသက်သာကျင်တာလူဘဝအတိုင်းအဲ့လိုပေါ့ဟိုစီဝါရှာတာလေအဲချူကြံချူတာချင်းကတစီဘွားဟုတ်ကွာအခုမင်းနဲ့ဆက်သွယ်တဲ့အခုလိုတင်ပြရဲဆိုတာလေလူတွေရဲ့ချူကြံချွေတာမှုရဲ့သူတို့ရဲ့ကျမ်းမာရေးလူမှုရေးတွေကိုဖြစ်စေခြင်းလို့ဒီရွှေကာယဘုရားဘုလုပ်ငန်းရဲ့အစီအစဉ်တွေကိုအခုမင်းပြောပုံလေးနဲ့တို့လည်းသိအောင်မင်းနဲ့ဖုံးဆက်ကြည့်မယ်တမီးနဲ့ဖုံးဆက်ကြည့်မယ်ဆိုရင်သူတို့ဟိုပါပြောင်းလဲသွားတဲ့ခီးသွားချင်တာဒီလိုပုံများလာလိမ့်မယ်လို့လည်းထင်ပါတယ်အဲ့တော့သူတို့သွားတဲ့ပုံစံနဲ့မင်းတို့မှလက်မှာအခက်အခဲပါဖြစ်တတ်တယ်အဲ့ဆိုခက်ခဲကတော့ကားအခက်အခဲရှိနိုင်တယ်ပေါ့ဗျာကားအခက်အခဲဆိုတာကကားဘင်းပေါက်တာလို့ကားဆက်ပြက်တာလို့တခုခုပေါ့ဗျာဘုံမမြုံမနိုင်တဲ့ပြဿနာအိန္ဒိယမှာပြဿနာ3ခုဟုတ်တယ်မထင်းချုံနိုင်တဲ့ပြဿနာ3ခုရှိရပါဘူးအပြော့ပါလားဗျာရာသီဥတုအနေထားပေါ့ဗျာအော်ဟုတ်ပြီရာသီဥတုအနေထားဒီမှာနိုင်ငံနဲ့မတူတဲ့အတွက်တအားအေးသွားနိုင်တယ်အေးအေးတယ်ပူရင်ပူတယ်ပေါ့ဗျာရာသီဥတုအနေထားတအားပူတဲ့ခါကျတော့ဒါတော့မထင်းချုံနိုင်တဲ့ဟာပေါ့ဗျာမှန်လို့မရရာသီဥတုအနေထားနိုင်ငံရေးအနေထားပေါ့ဗျာဆန္ဒပြမယ်လမ်းပိတ်ထားမယ်ဟုတ်တယ်ဟုတ်တယ်သူကဖြစ်ရှင်နေဖြစ်မယ်ဖြစ်ရှင်နေမဖြစ်ဘူးဒါဆန္ဒပြလို့လမ်းပိတ်ပြောလို့လမ်းပိတ်နေမှာอืมโหเรียกพี่โอเชมีไม่อยากโอเคโอเคแล้วก็าเบ้งปอกตาโหก็าอซีเซนตะคุกๆผิดตาโหก็าเซ็ดเป็ดตาโหบ่เปียไอ้หลูမျိုးก็าตะคุกๆเอราตั่นเนี่ยตะเบ้ดโหโหเรียกพี่โอไม่อยากกูโหไอ้ไอ้ตรงนี้ก็တော့ตะเบ้ดโหไม่ทิ้งจงดูมันไม่ทิ้งไหนดูมันไม่ทิ้งอารมณ์กูเราลุกไปเลยอยากอ่ะจ้ะมาครับดาวก็ตองไปอยู่จ๋าเราลุกไปเลยอยากอืมๆผมပြောเย็นน่ะกว่าดูผมโหมาเลยเสียเหรอนี่บุกๆก็บาအဲ့မှာကားတိုက်ပြီးဆုံးသွားတာလေ။ဟောတင်မဟိုကခါရနာမကြာကြာပြီ။ဘာမှမဟုတ်ဘူးသူ။ရှင်ပုညာနန္ဒ။အဲ့ပုညာနန္ဒ။ပုညာနန္ဒ။အဲ့လိုပဲဓမ္မကြီးတယောက်လည်းအဲ့လိုလာကြာဦးတယ်။ဘလို့လဲမသူထိသွားတာ။ဘုရကံသွားန်းကိုနောက်ကြတော့မောပြီးတော့တောင်တန်းလာတုတ်ကြပြီးတော့တော်သူဝဲဟိုစားဖြစ်သွားတာ။တင်မ။အဲ့လိုမျိုးမတော်တဆမှုတွေရတော့ရှိပါလေ။အဲ့လိုတင်းတင်းတင်းကိုဘယ်နှစ်ယောက်လောက်ရှိတယ်လဲ။အဲ့ဒါမျိုးတွေ။၄-၅ယောက်လောက်တော့မင်္ဂလာပါ။
我大哥你大哥上小有会约见的南地产面的年年后去看院没有把他大哥地产业主就在上院里那米利亚森那片提到我的不大大哥都都在西边上院里都没有把他大哥苦中的秘密高大业主少个闹些撇西度面骨跑头扎西高贵米你秘密看到的门外国牌那边的亚西奥就在阿托亚马皮的街路没有把他当那儿对秘密看到的门外国牌高贵扎西就在上月端米月间的当地人差别着没有把他当那儿对上月你把嘞